Medani dagara loke dama badu tu kankara. Medadi dalarandi hindu kandu budi dabaza. Loke dadawa lili komi pola loke dagava duenai. Medani dagara meda ilu puebhu ba wengwe la minyiri. Tamadada wadadwe imiyasebo adayeshunga kaumonzwa. Tukhangara dule wanda. Ngaleshwe bia unalong sewa lang la yaku chanda go bia laye. Padu yaleke webile maka iya boshumya adaye tomba abaze tadi. Meda di dalarandi, meda puileya, eda sangdi yang warobje. Meda di dalarandi, meda puileya, eda sangdi yang wadodi. Bodhi ida pombo luanta muemalati doi agonda. Aza gaba kebwe bibi naidine miaswata dawadodi. Tukhandu kusin ika biyan kwa yuwi Wanda dakwa chanda japa se kaunta di Alamad diya chikhen dura semiya Tose rabang iya semiya Nanda se chyawala machija kaunta nanda tatawarwi เบียขัดเต็งกินยิ่งจ้าเสบเสียขัดเต็งกินยิ่งจ้าเสบนั่นเราเสวยเอชันจ้าเสบอารมณ์ไม่ได้ด้วยปุโรหิตใจอ่ะไม่ได้บอกสาวไปเคลียร์ปุโรหิตสุเบรนักกัลไลปีโรตะเข้าสิจีอ่อนสุเลจ่ะปีเรขามาอารมณ์ต้องเข้าสิที่จีที่นี่เทพไม่ได้ปุจายะไหมโกเซนับยาโกเซนับยา Kandi nalo
စင်သုံးရှင်ပြုံးကြပါစေရှင်ပြုံးကြပါစေပါလွန်ငြိမ်းချမ်းကြပါစေမေတ္တာပုဗ္ဗသုခန္တိနာသုခန္တုဝတိတာပဇာလောကေသတ္တဝါအလီလီခောမိပောလံလောကတကဘာတွဲ၌မေတ္တာမင်းစုသက္ကမေတ္တာတိဟုသောမင်းစုသက္ကနာပံပင်ကြီးသည်သဗ္ဗရဏိနိညညခတိသောကာလတိုင်းမှာသူဘောင်လာခရခိုင်ချင်းလေးစွာပွင့်သည်ဟောတုမௌဇ္ဇမသွေဖြစ်ပါစေတည်းမေတ္တာပုဗ္ဗသုခံဒေနာမေတ္တာတိဟူသောမင်းစုသက္ကနပံဤယတံဖြင့်ဝတိတထံအမှုအကုံသောပဇံလူယောနပတ္တဝါတို့သည်သဗ္ဗရာနိနိညဏ်ညခသိသောကာလတိုင်းမှာဒုက္ခံဒုက္ခစိတ်နှဖြာလွန်အိဆာဖြင့်ပြီကာကြွယ်ဝချမ်းသာတော်မူကြပါစေကောင်းသတည်တော369ခုနှစ်နောင်ငူလဆန်းတည့်ညာညာကာလရှင်းသားခြင်းကစတင်လို့ရကုန်မြို့ဆရာဆန်ရက်ကွတိရကိုထောက်ကူပြုအဖွဲ့ကဆင်ခြင်းပါတယ်တတိယအကျင့်တိရကိုဓမ္မသဘင်ကိုယခုကမေတ္တာသီသမေတ္တာပဒနာနဲ့စတင်ဖွင့်လဲပါပြီဓမ္မသဘင်ပွဲသူအားခဲရောက်ရှိလာကြကုန်သောတရားချက်ခင်သူတော်ဆယ်ပေါင်းတော်နှင့်တကွ32ဘုံအရ10မြင့်တာအနန္တဆက်ချဝလာ၌ရှိကြကုန်သောအနန္တသတ္တဝါတွေဘေးရန်ခတ်သိကင်းငြိမ်းကြပါစေဆေးရန်ခတ်သိကင်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေကိုယ်စိတ်နှပါချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့မေတ္တာရတွေဖြန့်ဝေပြီးတော့ဓမ္မသဘေကိုစတင်ဖွင့်လှစ်ပါပြီဆရာဆန်သီတွေကိုထောက်ကူပြုဓမ္မသဘေမှာဘုရားတို့ဘောဇေမန္တိကိုထောက်ကူပြုရတော့ကဓမ္မသဘင်မှာဟောတာခဲ့တဲ့ဒုက္ခ၄ပါးဒီနေ့ကျန်နေတဲ့စတုဿဒုက္ခတပါးကိုဆရာဆရာမဘုန်းကြီးတို့ဒါအပိသဒုက္ခ၄ပါးဆိုတဲ့တရားကိုဘုန်းကြီးတို့၄နေရာ၄ဌာန၄ညခွဲပြီးတော့ဟောတာဒီကတိ၄ညမြောက်စရဒဒုက္ခဘာလဲဆိုလို့ရှိရင်သမေကနံတပောဒုက္ခအဲဒီဒုက္ခအကြောင်းကိုဘုန်းကြီးတို့နည်းနည်းပြောပါ။ရသော်ဘုရားသာဝတိဇေရဝံအကြောင်းတိုင်းအနေနဲ့တော့ကိုလိုညာဥယံကာလမန္တလမာလာမှာဇီဝေကြတဲ့တန်ဃာတော်တွေပါဠိစလုံးနဲ့ဒုက္ခဘာမှလို့တော့ချမ်းသာအဲဒီစကားလုံးကြောင့်ကိုသံဃာတော်ရှင်မြတ်ဒီအမျိုးမျိုးပြောဆိုဆွေးနွေးကြတယ်ဒုက္ခဆိုတာဘာလဲ။အော်ဓမင်းကောင်းကောင်းစားရချမ်းသာတာပေါ့ဒီလိုယောဂလည်းအိုးအနတ်လေးကောင်းကောင်းရှင်ရချမ်းသာတယ်အဲ့ဒါလျှောက်ပြောရပရိသတ်ကြီးဒါကာမဂုဏ်၅ပါးဖြစ်သွားတယ်အဲ့ဒါကာမဒုက္ခဟာကာမဂုဏ်၅ပါးတကယ်ချမ်းသာတာမဟုတ်ဘူးတော့
အနေငယ်မြလေးတာယာဖို့အတွက်ယင်းနိယတဲ့ဒုက္ခတွေကသိမ့်များတာစံကဝင်စားရမှပူချမ်းတာရာမြမပြည်ရောက်မှဇာနာဒုက္ခဟာမနုဿဒုက္ခဒေဝဒုက္ခအမြမဒုက္ခဒီလိုလူပြည်ပါလဲမေဟလားတတိပြရတဲ့ချမ်းသာမင်းပြရတဲ့ချမ်းသာမင်းလည်းပဲပရိသေရိဧကရိစัจ जा မေဩသာဂရောတိဆွနေပဲဒုက္ခမျိုးကိုဆုံးလို့ပေချမ်းသာဟာချမ်းသာအစစ်ဆိုတာဆုံးပြည့်ချက်ကမကြဘူးဒုက္ခအကြောင်းဆွနေပွဲရသော်ပြားရောက်လာတော့ဟာဘာလို့ဆွနေနေကြလဲအာရပြီးတော့ဒုက္ခအကြောင်းဆွနေတဲ့ဘုရားခဲလို့ဆိုလို့ရှိရင်တော့အဲ့ဒါစာရန်တွေဘာတွေရေးပြီးတော့ဖတ်ကြပေါ့ဗောလေ research paper တွေသုတေသနစာရန်တွေဖတ်ရအောင်အဲ့ဒါမြတ်စွာဘုရားကသံဃာတော်တို့ရဲ့ဆွေးနွေးချက်ကြတော့မှသင်တို့ပြောကြဆိုကြတဲ့ချမ်းသာဒုက္ခတွေကတကယ်ချမ်းသာမဟုတ်ဘူးဟေ့ချမ်းသာတကယ်လိုအပ်တဲ့ချမ်းသာကဒါပဲဆိုပြီးတော့ချမ်းသာ၄မျိုးကိုတောတန်ကစီဝေးမှာပြောပါတယ်ဒုက္ခဗုဒ္ဓနာမုပ္ပါဒောဒုက္ခသတ္တမဒေသနာဒုက္ခသံကသသမေကိသမေကန္တပောဒုက္ခဘေကဝေယံတို့မြောရှိသတို့လောကီလောကသုံးဖြင့်ပေါင်းသုံးပြမှာဗုဒ္ဓနာဘုရားရှင်ကိုရောမြတ်တို့ဤဥပ္ပန္နောပွင့်ထွန်းဘဝ၍လာခြင်းသည်ဒုက္ခချမ်းသာဖို့ပဲဘုရားပွင့်တာလောကမှာချမ်းသာတယ်အဲ့ဒါကိုဗုဒ္ဓဘာဒဒုက္ခခေါ်တယ်အဲ့ဒီကြောင့်ရာကိုဘုန်းကြီးတို့ကာဏဝလီ63လမ်းမှာဘုန်းကြီးတို့ဟောတယ်တာတကဒုက္ခသတ္တမဒေသနာသန္ဓမဒေသနာရှင်တော်မြတ်ဟောကြားတော်မူတဲ့ဓမ္မကိုတဓမ္မကိုပြန်လည်ဟောကြားနာကြပို့ချသင်ကြား၍နေကြရခြင်းသည်ဒေသနာဆိုတာကုလပလင်ဘောကဟောရတခုတည်းမမှတ်တယ်သင်တန်းတွေပို့ချပေးတာလဲဒေသနာပဲလက်ချာအမျိုးမျိုးပေါ့ကျောင်းထဲဒီမှာဆန်ချက်ဆရာတော်ဒီပြီးကသုံးဘုံကိုသံဃာငယ်တော့အသင်ပေးနေတာဒါလေးဒေသနာပဲအဲ့လိုပို့ချတာရောသင်ကြားပေးတာရောဟောပြောတာရောအကုန်လုံးဟာဒေသနာဆိုတဲ့အထက်မှာထည့်အလုံးပါတော့ဗာဓမဒေသနာရှင်တော်ဘုရားဟောကြားတော်မူတဲ့ဒီသတ္ဓမ္မကိုယံလီဟောချာနာကြသင်ကြပို့ချ၍နေကြရခြင်းလည်းပဲဒုက္ခချမ်းသာတပါးပဲဒုက္ခချမ်းသာတပါးပဲတတ္တမဒေသနာဒုက္ခတရားဟောတရားနာလောကချမ်းသာဖို့ပဲအဲ့ဒါသမိုင်းမှာဘုန်းကြီးတို့ပြောတယ်သာတကဒုက္ခသင်္ကသသမေကိသင်္ကသရှင်အပေါင်းဤလူအပေါင်းဤရှင်လူအပေါင်းဤအကုန်လုံးတဲ့သင်္ကသဆိုတာနဲ့သင်္ကကြီးသိကြုံပြီးတော့သင်္ကကြီးရွေးပြီးတော့ပြောမသွားပဲလူလည်းပဲဒီတဲ့သင်္ကဆိုတဲ့အစုပေါင်းနဲ့ထက်ညီညွတ်မှချမ်းသာတယ်ဆိုတဲ့နေရာမှာသင်္ကကြီးညီညွတ်နေလို့လဲချမ်းသာမှာမဟုတ်သေးဘူးလူလည်းညီညွတ်မှာဧရာဇသံဃာသရှင်ပေါင်းဤလူအပေါင်းဤရှင်လူအပေါင်းဤသမေကီကိုရောစိတ်ပညာညွတ်ကြခြင်းဆိုတဲ့ကာယသမေကီစိတ်တသမေကီနပါရှိမှဧရာလောကသလောကကြီးအတွက်တတ္တရာသုံးခုမြောက်သောဒုက္ခချမ်းသာခြင်းပဲသမေကီဒုက္ခတာကြတော့ကဆရာဆာမပြောတာအဲကြတော့ကဟိုဘိုးစိတ်ပမှပြောတာဒီကနေ့ဆရာဆံကြတော့သဗ္ဗေခန္ဓာကိုစိတ်နဲ့ညီညွတ်ချကုန်သောပုဂ္ဂိုလ်ပေါင်းတို့ဤလူရောရှင်ရောဘသူပဲဖြစ်ဖြစ်သဗ္ဗေခန္ဓာကိုရောစိတ်ပါညီညွတ်ကြတဲ့ပုဂ္ဂိုလ်ပေါင်းတို့ဤတပ်ပေါ်ချင်းချံချင်းအတုချင်းဆိုတဲ့လုံငန်းမှန်သမျှလည်းပဲ
စတောတာလေးခုမြောက်သောဒုက္ခချမ်းသာတစ်မျိုးပဲလို့သာထာနတ်လူတော်ဆရာဘုရားရှင်ကိုရမြတ်သည်စေတဝနေဝိဟရန်တော်ဇေရုံကျောင်းမှနေနေတုန်းကမိဂုဏယဟန်တော်တို့ဤဒုက္ခသဏိပါဒဒုက္ခကြောင့်ဆွနေနေတဲ့အစီဝေခွာရပါကြောင့်ဒီပဲဣမာနိသတ္တရိဒုက္ခနိဟောရိဒုက္ခလေးလီခိုင်နေစေဆိုတဲ့ဓမ္မကတာဒေသနာတော်ကိုတေသတိကရုဏာရှိဓမ္မတအားဖြင့်ဟောကြားတော်မူခဲ့ပါပဲတတိသမေကာနန္တဘောဒုခောဒေဝကြီးရဲ့ရွှေကြည်သားမှာသမေကာနန္တဘောဒုခောအလွန်တန်ဖိုးရှိတဲ့စကားလုံးအဲ့ဒါနိုင်ငံတော်ရဲ့တဆလော့ကအဲ့ဒါရစိရဲ့ထိပ်သမေကာနန္တဘောသူခောအမြတ်ဆုံးဘုရားရဲ့ဒေသနာတော်တွေကလူလောကဘယ်မှာပဲသုံးတော်လောကကြီးထဲမှာအကုန်လုံးအံဝင်ခွင်ချက်လေးတောင်နဲ့အဝိုင်းသွင်းသလို3000နဲ့4000သွင်းသလို့ဝင်လို့မရပဲတဲ့ကတိကသဖြစ်နေတဲ့တရားဘယ်မှာမရှိဘူးလူလာကြီးတွေမှာသူနေရတဲ့သူအကုန်လို့လူနဲ့တစ်ထပ်သေးကြီးဖြစ်သွားတယ်။အဲ့တော့ဓမ္မဆိုတာဘာလဲဆိုလူလောကကြီးရဲ့အကြောင်းပဲလို့ဒီလိုလေးမှားမယ်။ဒါသာကြီးဓမ္မဆိုတာလူလောကရဲ့အကြောင်းအရာတွေကြီးစုထားတာ။အဲ့တော့လူလောကရဲ့အကြောင်းအရာတွေကိုစုထားတဲ့ဒီဓမ္မလူတွေကဓမ္မကသိ active body တက်တက်ချာချာဖြစ်တော်လည်းပဲလူတွေကနုံနုံချာချာမရှိလို့လူလကရဲ့အကြောင်းအရာတွေကိုပြန်ပြောပြီးတော့တက်ကြွတဲ့ဓမ္မကိုပြောပြီးတော့မနှိုးချာပဲနဲ့အိပ်ပျော်နေတဲ့လူတွေကိုဘုရားဘုန်းကြီးတို့ပြောပြောပြီးတော့နှိုးရတာနှိုးလာအောင်ရဲ့တက်ကြွလာအောင်ရဲ့ active ဖြစ်လာတော့မှာနော်awaken ဖြစ်လာတော့မှာဒါ activity ကပေါ်လာတာ activity ပေါ်တော့မှာဟိုဘက်မှာ results ဆိုတဲ့အကျိုးတွေထွက်လာအဲ့ဒါတော့ဘုန်းကြီးတို့ပြောပါတယ်သမေကာနံတဘောဒုခောဆိုကြည့်လိုက်သမေကာနံတဘောဒုခောသမေကဆိုတဲ့ဇလောကကာယရောစိတ်ဓာတ်ရ2မျိုးဇလောညီညွတ်ဖို့ကာယသမေကီဆိုလို့ရှိလူအချင်းချင်းနင်းနီးဆက်ဆက်ဒါပေါင်းသင်းဆက်ဆက်နေရစိတ်သာမေကီဆိုလို့ရှိပြိသတ်ရလူပဲနှယောက်ပဲစုဝေးတတ်တာတစိတ်သေးဖြစ်ရလူဖွဲ့စည်းမှာလူနှယောက်ပဲဖွဲ့စည်းတတ်တာနင်းနီးကကဆက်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 အင်းလဲလို့ပြောရင် in touch ပေါ့တရားနဲ့တရားထီထီတွေးတွေးဒီလိုဖြစ်နေတာကိုကာယပါမကီဘာခေါ်လဲမိရမစိတ်တတ်ဒီယောနောပြီးတော့နေတာကြတော့စိတ်တာပါမကီစီအိုးထဲမှာရေထက်ရေအိုးထဲစီထက်ပြိသားကြီးတစ်ထက်စီနေတယ်ဘယ်တော့မှမယောတအိုးထဲတော့တအိုးထဲပဲအစီနဲ့ရေခါတစ်ထက်စီဘလမေးမှာတခါတခါပရိသတ်ကြီးသွားပြီးမောတကနဲ့မောင်းသွားရင်နဲ့မောတကစီပြတ်လို့ဆိုလမ်းမေးတွေ့ရစီကောက်တယ်အာတော်တော်ကြာကြာတော့ဖုတ်ဖုတ်ဖုတ်နဲ့မောတကရပ်သွား။ဘာဖြစ်လဲကြည့်လိုက်တော့အိုးရေရေကြီးပဲဒီလိုတွေစီတဲ့ရေရောရောင်းတယ်ပြောတယ်။တကယ်တော့မရောဘူးဗျာတစ်ထပ်စီရောင်းတာပါဝရလူကနှစ်ထပ်လုံးဝယ်သွားလို့အဲ့ဒါကွာကိုပေါ်တက်လေးဝယ်ပေါ်ဗျာဆီရပေါ်မှာနေတာပဲရေရလေးတော့အောက်ရောက်သွားတယ်အဲ့တော့ရောမရတဲ့ကိစ္စတစ်ခုနော်ရင်းရင်းချင်းဆိုတော့ပြိဿကြီးရေအိုးတဲ့ရေထဲတော့ရောမသွားဘူးလားဆီအိုးတဲ့ဆီထဲတော့လည်းပဲရောသွားနွားတို့အိုးတဲ့ကိုရေရေအိုးတဲ့နွားတို့ထဲ့ကြည့်အဲ့ဒါကြတယ်လေရောတယ်ဗျာအဲ့ဒါကြောင့်မြတ်စွာဘုရားရဲ့သာသနာမှာစိတ်တသမေကီအချင်းချင်းစိတ်တည်းပေါင်းစုပြီးတော့ညီညွတ်တဲ့ဆိုရင်ဘယ်လိုပေါင်းရမလဲဆိုနုံးနဲ့ရေရေနဲ့နှုတ်ရောလိုက်ရင်ခွဲမရသလိုအလုံးတစ်စိတ်သေးဖြစ်နေရမှာ
ေရာကိုခေါ်လိုက်တယ်စိတ်တမဂီခေါ်ကြည့်လိုက်စိတ်တမဂီပဲနှမျိုးလဲကာယတမဂီရဲ့စိတ်တမဂီရဲ့ကိုရင်လဲပေါင်းနေကြတဲ့စိတ်ရှင်လဲပေါင်းနေကြတဲ့အဲ့ဒီလိုသမဂနာကိုစိတ်နဲ့ညီညွတ်ချက်ကောင်းသောပုဂ္ဂိုလ်ပေါင်းတို့ဤတဘောချင်းသမ ्या ကျန်သမ ्या အထုသမ ्या လုပ်ငန်းတွေဟာဒုက္ခချမ်းသာဖို့ကြီးပဲလို့သတ္တနတ်လူတော်ဆရာဘုရားရှင်ကိုရောမြတ်သည်အဝါစာကရုဏာရှိတမေတ္တာအပြင်မင်ကြတော်မူခဲ့ပါပေသတည်းကေစီပါဏဝအနုရုဒ္ဓသမေကသံဗောဓမာနအဝိဝဒမာနခေရာနဂိဘုဏ္ဏအိညာမိညာပိယဇေကိုဤသမ္ပတန္တဝိဟရထာအနုရုဒ္ဓခြေသအနုရုဒ္ဓနန္ဒီယကိမီလတို့သုံးပါအနုရုဒ္ဓခြေသအနုရုဒ္ဓနေရှင်နန္ဒီယရှင်ကိမီလတို့ကိစီပါဏငါဘုရားမေးခြင်းနဲ့အရှင်နန္ဒီယရှင်ရှင်ကိမီလရှင်ရှင်နုရုဒ္ဓရဟဏကြီးသုံးပါဝေစီတန်နာတိကယွာအနိဂောသိင်္ဂဥယျာဉ်ကြီးထဲမှာနေတော့ကဂောသိင်္ဂဆိုတာနွားဂျိုးလို့အဓိပ္ပာယ်ရတယ်ဥယျာဉ်အပေါက်မှာအင်းကြီးမင်းကြီးတပည့်ဟာအောက်ကတပင်နဲ့ပေါက်လာအပေါ်ကျမှာခဲမကြီးနှစ်ခုနွားဂျိုးကြီးထောက်တယ်လို့ပဲအဲ့ဒါကြောင့်အဲ့ဒီအင်းကြီးမင်းကြီးကိုဂောသိင်္ဂအင်းချင်းပဲအဲ့ဒီအင်းကြီးမေကိုအမှတ်ပြုပြီးတော့တဥယင်လုံးခေါ်တော့ဂောသိင်္ဂဥယင်ခေါ်ကြည့်လိုက်ပြိသတ်အင်းကြီးတော်ကြီးတပေါင်းလာရွက်တီကျွေးပြီးတော့တော်လုံး6သောသောအင်းကြီးကတပေါင်းပွင့်တယ်ဗျာနော်အဲ့တော့အင်းကြီးမေတွေကတပေါင်းလာမှာပွင့်နေကြတာပြိသတ်ကြီးအိုးပင်ကြီးကနေခုဂိုင်းပြားတိတပ္ပပါဠိဖုံးလာခောတပ္ပသာလဂောသိင်္ဂသာလဝနိဂောသိင်္ဂသာလဝနိဂောသိင်္ဂဥယင်းနေမှာတပ္ပသာလလုံးစုံသောအင်းချင်းပင်တို့သည်တပ္ပပါဠိဖုံးလာပင်ခြေကစား၍ဂိုင်းပြတိုင်အောင်ပင်လုံးကျော်ပွင့်နေကြတယ်တဗုဒ္ဓသာသနာမှာအင်းချင်းဆိုတာအတော်ကျစ်တည်ရှိတဲ့အပင်မျိုးပဲဘုရားလောင်းဘွားမြေတော်မူတာအင်းချင်းတော်ဘုရားကိုယ်တော်မြတ်ဒီပါရွှေဘုံခေါ်လုံးတာအင်းချင်းတော်ပြီးတော့လဲအဲ့ဒီအင်းချင်းကတပေါင်းမှာပွင့်တကူးကြတော့အင်းချင်းတွေကကြွေသွားကဆောင်ကြတော့ပရိသတ်ရဲ့အပွင့်တွေမရှိတော့သို့တော့ဘုရားလောင်းမွေးတဲ့အချိန်အင်းချင်းတော်တတော်လုံးကကဆောင်လက်ဖြစ်ပေမဲ့ပရိသတ်ရဲ့တတော်လုံးတပင်လုံးပွင့်ရဘုန်းနာပြိဏိပါဇံတော့လည်းပဲတတော်လုံးပင်လုံးချုပ်ပွက်အဲ့ဒါကိုအကာလပုပ္ဖာပိဋကမှာပြောတာဘယ်နဲ့ပြောအကာလပုပ္ဖာအချိန်မဲ့အခါမဲ့ဝိဉ္ဇဉ်မောင်ကြပိုင်းနေပွင့်နေကြတဲ့အင်းချင်းပင်ပြောတော့ဖြင့်အင်းချင်းပွင့်တော့ဖြင့်ယမကသာလာအင်းချင်းမင်းအစုံအစုံတို့သည်တပ္ပပါဠိဘုံလာပင်လုံးကျွပွင့်၍နေနေကြတယ်တောအေးပေါ်လေစပေကဖွဲ့နှဲ့ပုံလေးမှန်းကြည့်ပေါ့တောင်းနေကြီးပေလေးပင်ရှင်လေးပါထင်ရှားကြော်ကြတဲ့ဆရာတော်ကြီးတို့ကအရှင်ဩတ္တမတောစတ္တပိတ္တဖွဲ့နေတဲ့နေရာမှာကြော်ချမ်းလို့တော့ကကြော်တလုံးထည့်လိုက်တယ်ဩတ္တမကြော်သဘောရင်းကတော့အရှင်ဩတ္တမအဲ့ဒီအရှင်ဩတ္တမကျော်ဆိုတဲ့ဆရာကြီးရွှေဆက်တော်သွားတဲ့အကြောင်းအရာတခန္ဓာနာရေးတာတိတ်ဖတ်လို့လည်းကောင်းတယ်အရသာလည်းသိမြောက်လေခမိသက်ဇံဝိတ္တသောသိရွေရောကြီးအိန္ဒနီဝံသိင်္ဂီတဝဲမြတ်တဝဲနှင့်ဖဲ၍စေဆုံးခြေသောဘုံသောရကောင်မြိုင်တွင်တော်လုံးလင်းသာသိရတဲ့အကြောင်းဘယ်နှမျိုးကြားလိုက်လဲ
တော့ရိုးရိုးသာပြောမသိလိုက်ပါဘုရားလေခမိသဇံဝိတ္တသောသေရွေရောဤအိန္ဒနီဝဲသိင္ကိတဝဲမြတ်တဝဲနဲ့ဒီလောက်ဆိုရိမ့်မိသေရွေအယောင်အိန္ဒနီလာဗြဟ္မယောင်မြတ်တဝဲနဲ့စိမ့်စိမ့်သိင္ကိတဝဲရွှေရောင်နော်အဲ့ဆရာကြီးသုံးတာတဲ့က60ပရမယာရီနဲ့တောအုပ်ကြီးဩရောင်းဆောင်ချေထားတယ်နဝရလက်စွပ်ကြီးများလားပေါ့ဒေဂိတဝဲမြတ်ဒေဝဲနဲ့ဖဲ့၍စင်းဆုံးချေသောပုံတော့ဆင်းရောင်းဆောင်ချေတဲ့ပကြီးကန်းကြီးဝယ်တပေါက်လာရွှေဆက်တော်သွားတဲ့တောထဲမှာဖြတ်သွားတဲ့အတွေ့အကြုံလို့ရေးတဲ့စာကိုတောလာလာဆိုတာသွားတာပဲပရိသတ်အဲ့ဒါအင်္ဂလိပ်လိုကတော့ဒေါ်လာဆိုတာရှိတာဖြစ်သွားတယ်။ဘိင္ဒီတဝဲမြတ်တဝဲနေဖဲ့ပြီးစင်းစုံချေသောပုံတော်ရကုန်မြင်တွေ့တော်လုံးနေတာ။အဲ့ဒါကြောင့်အနုရုဒ္ဓခြေသာနန္တိယအနုရုဒ္ဓနဲ့ကိမိလတော်သောဗနဝနဲ့ခောသိင္ကသာလဝနဲ့ဟောရီခောသိင္ကအိုးရင်ကြီးလှလိုက်တာ။သိလာတာပဲပင်ချင်းရင်ကဆက်ပြီးတော့ဂိုင်းပြတဲ့အောင်သဗ္ဗဖာလိဖုံလာပင်လုံးချုပ်အင်းချင်းမနဲ့ပွင့်နေကြတယ်အရာကြောင့်အဲ့ဒီလောက်တောင်လှပါနေတဲ့အင်းချင်းဥယျာဉ်မှာကိစီငါဘုရားမင်းမဲတဲ့တုံးမဲ့သင်တို့တွေသည်ဥယျာဉ်မှာနေတာကဘယ်နှပါလဲအရှင်နန္ဒီယအရှင်ကိမီလယအရှင်နုရုဒ္ဓယကေစီမန္တန်ကမြတ်ရှင်ကိုရုံမြတ်မေမြန်လိုတဲ့တောင်မဲ့သင်တို့တွေသည်ဤမသမင်ခောသိင္ကသာလဝနေသောပနေဒလတောင်လက်ပါနေတဲ့ခောသိင္ကဥယင်ကြီးရဲ့မှာဗာမောဒမာနာပြိဒါယဒီစလုံးမတ္တာဗာရလေဗာမောဒမာနာချင်းချင်းဝမ်းမြောက်ကြကုန်သည်ဖြစ်၍ဝိဟရဒနေနိုင်ကြရဲ့လားဒီမေကွန်ဖြေရောရှာဆောင်ကလူတွေတလောက်တောင်လှပနေတဲ့ရွှေနိုင်ငံခေါ်တဲ့တိုင်းပြည်မှာဝမ်းမြောက်ဝမ်းသာတရားနဲ့ဝမ်းမြောက်ဝမ်းသာနေနိုင်ကြရဲ့လားဘေးရင်ဖြေဖို့သာပြင်ထားခေါ်တဲ့ကဥယျာဉ်မှာတော့ဘုရားမင်းနေပြီအဲ့တော့မေဃာနန္တဘောသူခေါ်ညီညွတ်တဲ့ပုဂ္ဂိုလ်တွေလို့ရင်အဲ့ဒီအလုပ်ချမ်းသာဖို့ပဲဆိုတော့ညီညွတ်ချင်းကိုမြတ်စွာဘုရားပိတ်နေတဲ့မိဂွန်းနေအများကြီးတွေကဒီမှာနှလုံးသုံးလုံးလောက်ကိုဘုန်းကြီးတို့ပြောနေအချင်းချင်းတယောက်နဲ့တယောက်ပရိသတ်ရဲ့စိတ်ကောက်မနေကြရဘူးတယောက်နဲ့တယောက်ဝမ်းမြောက်နေရပါတယ်အလိုလဲဗျာအင်းရမင်းရချင်းကြီးသမ္မောဓမ္မနာဝမ်းမြောက်ဝမ်းသာရှိကြကုန်သည်ဖြစ်ပေတယောက်လှုပ်စီကိုတယောက်ကပါရဲလေဝမ်းမြောက်နိုင်ရမယ်တယောက်ကြီးမွတ်တုတ်တဲ့သည်ကိုတယောက်ကပါရဲလေဝမ်းမြောက်နိုင်ရမယ်တယောက်အောင်မြင်တာကိုဟိုချားတယောက်ကလည်းပဲဝမ်းမြောက်နိုင်ရမယ်ဘာဝနာနဲ့ပြောရင်ဗုဒ္ဓတာသမ္မောဓမ္မနာဝမ်းမြောက်ဝမ်းသာရှိကြကုန်သည်ဖြစ်ပေတုံးမင်းသင်တို့တို့သည်ဝိရဏတနေနိုင်ကြရဲ့လားလို့ဘဂဝါဘုန်းဆောင်ပါသခင်ဘုရားရှင်ကောရမြတ်ကအပ္ပစီတိလို့ရင်နဲ့မင်းမြန်တော်မူခဲ့ပါပဲသတည်းအနုရုဒ္ဓခြေသာနန္တိယအနုရုဒ္ဓနဲ့ကိမိလာတော်ကိစီပါဏသုဘဏီဝါကိစီငါဘုရားကိုရောမြမင်းများလိုရတုံးမဲ့သင်တော်တော်သည်သောပနေဣမသမိန်ခောသိင္ကသလဝလိတလောက်တော်လက်ပါနေတဲ့ခောသိင္ကဥယင်ကြီးမှာတုံးမဲ့သင်တော်တော်သည်သမေကကိုစိတ်နှယညီညွတ်ကြကုန်သည်ဖြစ်၍မိသားရဲ့ဇလုံးတလုံးမေးလာပြန်တဲ့သမေကဆိုကြည့်လိုက်ကာယသမေကိစိတ္တသမေကိဆိုတဲ့သမေကနှစ်ပါးသမေကိနှစ်ပါးလက်ကင်ထားကြကုန်သ
ဘောဇောမသင်ပြည့်ချင်းကောရမြတ်ဒီအသမန္တနုရုဒ္ဒရှင်နုရုဒ္ဒနာနိယကိမီလာသုံးပါးသလောကအပ္ပစီတိလောယေနမေမြံတော်မူခဲ့ပါပေတည်း သာဓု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 သာ
တရကောင်းကောင်းလေးဖြေနိုင်ဖို့အရေးကြီးလိမ့်မယ်အနုရုဒ္ဓခြေသနတိယအနုရုဒ္ဓနဲ့ကိမိလာတော့တောင်းမသိနုတ္တရေသည်သောပဏိတင့်တယ်လာစွာသောဣမသမိန်ခောသိင်္ဂသာလဝနေဟောဒီခောသိင်္ဂဥယျာဉ်ကြီးထဲမှာအဝိဝဒမာနာဒီဇလောကမတ္တဗာရလေအဝိဝဒမာနာဝိဝဒဆိုတာကကွဲပြားတာညှင်းခုံအဝိဝဒဆိုတာက united or harmony စေတလည်းပဲညီညွတ်တယ်လူအချင်းချင်းလည်းပဲထိထိဆက်ဆက်ထိထိတွေ့တွေ့အမြဲတမ်းရှိနေကြတယ်အဲ့ဒီလိုအရာကအဝိဝဒမာနာကိုရောစိတ်ပညီညွတ်ပြီးတော့မှညှင်းခုံခြင်းမရှိကြပဲနဲ့ဣမသမေသောမေနိခောသင်္ဃာသာလဝနိဟောဒီကခောသင်္ဃာဥယျာဉ်ကြီးထဲမှာတုံမဲ့သင်တော်တရေသည်ဝိဟရဒနေနိုင်ကြကုန်ရလားလို့ဘဂဝါဘုန်းဆောင်ဘသင်္ဃပြားခြင်းကိုရမြတ်ကအပုစီသီလရည်နဲ့မေးမြန်းတော်မူခဲ့ပါပေသတည်းမေဃပန်နှစ်ခုပြည့်သွားပြီလေအဲအဲ့လိုအဲ့လိုဆရာဆန်ကားတော့နော်တေကဘာမေးတယ်ခြေသားတို့တယောက်တယောက်ဝမ်းမြောက်စွာနေနေကြရဲ့လားတယောက်ကတယောက်ကိုဝမ်းမြောက်နေရဲ့လားဒါတော့ရေးကြည့်တဲ့ကိစ္စနော်အဲ့ဒီနောက်ပိုင်းမှာ commentary တွေအများကြီးရှိတယ်နောက်ဒုတိယမေကောကကာယတမေကီစိတ်တမေကီယံကမလူအချင်းချင်းသာရင်ရင်အကြောချင်းအနေချင်းနေမဲ့စိတ်တက်ကပေါင်းလို့မရဘူးစီအိုးထဲမှာရင်ထက်ထားတယ်လို့လူချင်းချင်းလည်းပဲရင်ချင်းကြောချင်းကပ်လို့နေတယ်စိတ်နဲ့လည်းပဲတစိတ်တက်နေတယ်ဆိုရင်နွားနို့အိုးထဲရင်ထက်တယ်လို့ပဲအဲဒီလိုရှင်သန်းတို့တွေတာမဲ့ဂီနဲ့နေနိုင်ကြရဲ့လားဥယျာဉ်ကြီးကသိမ့်လှနေတယ်လောလောဘနဲ့ဥယျာဉ်နဲ့နေတဲ့လူတွေကပြိဿကြီးခုပြောတဲ့အတိုင်းဆိုရင်တရားနဲ့ရဝမ်းမြောက်စွာနေရမယ်။ကာယသမေကီနဲ့စိတ်သမေကီနဲ့နေကြရ။ဓမ္မလက်ပတ်တဲ့ဥယျာဉ်နဲ့နေတဲ့လူတွေနဲ့လူတွေရဲ့နေနည်းနဲ့ဘာဖြစ်လဲ။ဟန်ချက်ကြီးဟာမိုနီဖြစ်သွား။နာမဝိယကသိလနေတဲ့လူတွေကအယုတ်ဆိုးလို့မဖြစ်ဘူး။နော်။ဓာတကအဝိဝဒမာနာဝါဒမကွဲပဲနဲ့ဣမသမိန်ခောသိင်္ဂသာလဝနိဟောဒီခောသိင်္ဂဥယျာဉ်မှာတုံးမဲ့တဲ့နတ်တို့သည်ဝိဟရဒနေနိုင်ကြရဲ့လားအယူဝါဒမကွဲပြပဲနဲ့ရေထဲမှာရေထက်သလိုစီထဲမှာစီထက်သလိုနှိုးထဲမှာရေထက်သလိုတသားရပြပြီးတော့နေနိုင်ကြရဲ့လားလောသတ္ထအတ္တလို့ဆရာဘုရားရှင်သည်အဘောစီသီလရည်နဲ့မင်းမြန်တော်မူခဲ့ပါပေသတည်နာတကမှာပြောပြန်တယ်လဲဆိုတော့အညမင်းညာပိယစကုဟိသမ္ပတန္တဝိဟရဒအညမင်းညာချင်းချင်းတယောက်စီတယောက်ကိုတယောက်ကတယောက်ကိုမြင်လိုက်တဲ့ဆိုရင်ပါမြေလုံးနဲ့ကြည့်မလဲဆိုတော့ပိယစက္ခုဟိသမ္ပတန္တာပြိဿယပိယစက္ခုဟိသမ္ပတန္တာဆိုကြည့်သာပိယစက္ခုဟိချစ်ခင်သောမြေလုံးအစုံတို့ဖြင့်သမ္ပတန္တာတယောက်တယောက်ကြီးရှုနိုင်ကြကုန်သည်ဖြစ်ဖြစ်ဝိရဒနေကြသလားတရားတရားကြည့်တဲ့မျက်လုံးကဗာမျက်လုံးလေပါဠိလိုပြောမယ်ပိယစက္ခုအလုံးပြောဒေါသစက္ခုနဲ့မကြည့်ကြနဲ့ဒေါရ
ုံစိုးလေးမြတ်ထမ်းပြီးတော့တော်တဲ့ဝင်သွားတော်ရမတွေ့တဲ့သမင်းကြီးတွေဆိုင်တွေဆက်တွေကိုပုံစိုးတွေ့လိုက်ပြီဆိုတဲ့နဲ့တပြိုင်တည်းဗာမျက်လုံးနဲ့ကြည့်လေတတ်ချင်တဲ့စိတ်နဲ့ကြည့်တာနော်အဲ့ဒါလူသားချင်းချင်းတဲ့ပရိသတ်ကြီးအဲ့ဒီပုံစိုးကသာသမင်ကြည့်သလိုမကြည့်အောင်ဗာမျက်လုံးနဲ့ကြည့်ရမယ်အမေကရင်ခွင်ထဲကကလေးကိုကြည့်သလိုဟုတ်လားပရိသတ်ကြီးရွနေတဲ့မေတ္တာသုတ်မှာဒီစာပါကားပဲမာတယတနိယံဗုဒ္ဓမာယုသဧကဗုဒ္ဓမနုရကေဧဝံဘိသဗ္ဗဘူတေသူမန္တတံဘာဝယေအပရိမာဏံရေကွင်းမှာကလေးပိုက်ပြီးတော့နှုတ်ချတိုက်ကျွေးနေတဲ့မိခင်သည်အဲ့ဒီကလေးကမိခင်ရဲ့ရေကွင်းနဲ့ဂျင်ကြီးတွေယူချဂျင်ငယ်တွေပေါက်ချတကယ်လို့အညစ်အကြေးပေးသွားပြီမဲ့ဒီမိသည်ဒီကလေးကိုပြိသရရှူတောင်တမျိုးမျိုးနဲ့အပြစ်ရှာတဲ့မျိုးလုံးနဲ့ဒီကလေးကိုအမေသည်ကြည့်သလားမကြည့်ပါဘူး။ဘယ်တော့မှမကြည့်ဘူးဂျင်ကြီးတွေပေးသွားပြီမဲ့လည်းချစ်သောမျိုးလုံးနဲ့ပဲကြည့်တယ်။အဲဒီကလေးကလူမကြလို့ဂျင်နဲ့ကလင်းနဲ့ရိုက်တော့ကအမေသည်ဒီကလေးကိုပြိသရဒေါသမျိုးလုံးနဲ့ကြည့်သလားမကြည့်ပါဘူး။ဩမာသာစပိရစ်မေတ္တာဆိုတာအမေစိတ်မျိုးတွေပြိဿာရေဘသူကဘာအကြောင်းကြောင့်မှအပြစ်မရှာရေကွင်းကကလေးအမေသည်ဘယ်လိုပဲဂျင်ကြီးတွေတုံချဂျင်ငယ်တွေတုံချရှင်ရလက်တွေနဲ့ရိုက်နေကန်ကြောင်နေစေကမှအမေသည်ကလေးကိုအပြစ်မရှာသလိုပဲအစင်လည်းပဲဘယ်ဘက်ကကြီးကြီးအမေတို့ရဲ့စိတ်ဓာတ်ဒီကလေးတွေရဲ့ပုံမှာချစ်သောမျိုးလုံးတွေပဲကြီးတယ်ဘယ်လိုမလားအမေဒီသားသမီးတွေကမောင်းတီးသောမျက်လုံးနဲ့မကြည့်ဘူး။အဲဒါကြောင့်အင်းကမင်းကချင်းချင်းပြည့်ရဆက်ကူရင်ချစ်ခင်သောမျက်လုံးအဆောင်တော့ဖြင့်တန်ပတ်တန်တန်ကိုစီကိုစီကြည့်ရှုဆက်ဆံနိုင်ကြကုန်သည်ဖြစ်ပေတုံမဲ့သင်တို့တည်းသည်။သောပဏိတင်းတယ်လှစွာသောဤမသမေဤဂောသိင်္ဂသာလဝင်ဒီလောက်လှပနေတဲ့ဂောသိင်္ဂဥယျာဉ်ကြီးမှာဝိဟာရဒနေနိုင်ကြရဲ့လာလို့ဘဂဝါဘုရားပတ်သင်ဘုရားရှင်ကအာသမတန်နုရုဒ္ဒရှင်နုရုဒ္ဒမတေကြီးကိုအပ္ပောစီသီလိုရင်နဲ့မင်းမြင်တော်မူခဲ့ပါပေသတည်သမေကနန္တဘောသူခောညီညွတ်တဲ့ပုဂ္ဂိုလ်ရဲ့အကျင့်ညီညွတ်တဲ့ပုဂ္ဂိုလ်ရဲ့အလောက်ပရိသတ်ရဲ့ချမ်းသာဖို့ပဲအဲဒီစကားရကိုမူတည်ထားပြီးတော့ဂောသိင်္ဂဥယျဘုရားရောက်တော့နေနေတဲ့အရှင်မြတ်သုံးပါးကိုဒီမေခွန်းတွေမေးတာအဲတော့ပေါ်ရတဲ့ပရိသတ်ရဲ့ချမ်းသာကြောင်းအကျင့်ဆိုတာကိုပြောနေပြီတစ်ကကိုယ်စိတ်နဲ့ရညီညွတ်စွာနေမနှစ်ကတယောက်တယောက်ဝမ်းမြောက်စွာနေမသုံးကဝါဒမကွဲပဲအယူဆမကွဲပဲနေမှာလေးကတယောက်တယောက်ချစ်သောမျိုးလုံးနဲ့ကြည်နိုင်မှာအဲ့ဒါမှဘုန်းကြီးတို့ပရိသတ်ကြီးပါပြစ်တယ်ချမ်းသာကြအဲ့ဒီတည်းကတခုခုပြစ်စည်းပြီဆိုလို့ရှိဒီဥယျာဉ်ကြီးဘလောက်လှလှနေတဲ့ပုဂ္ဂိုလ်ရဲ့စိတ်ထားဉာဏ်နာနဲ့ကိုပဲအဲ့ဒီဥယျာဉ်လှပြစ်သွားတယ်အဲ့ဒါမြတ်စွာဘုရားပြီးတော့အရှင်တို့ရောက်တာအရှင်နန္ဒီယရှင်ကိမိလာဗတိသုံးပါးတို့ဖြေကြလေအဖြေဟာတမျိုးတည်းပဲရှိလာဘဝတ္တမေသုလာဘဝတ္တမေယောဧဝရူပေဟိသဗ္ဗမစာရိတတေဝိဟရာမိအလွန်ရသရှိတဲ့စလုံးပဲလာဘဝတ္တအယတော်လိုက်တာသုလာဘဝတ္တဒီဘဝကောင်းကောင်းကြီးရကြပြီ။ဘာရ။ကားရစီဖို့ရတာလား၊တိုက်တီးဆောက်ဖို့ရတာလား။မီလီယံဘီလီယံလောက်ရှိတဲ့ပိုက်ဆံတွေရတာလား။အဲ့ဒါတွေကိုရတော်တယ်လို့ပြောတာမဟုတ်။ယောဧဝရူပိသဗ္ဗမစာရိသတေဝိဟရာမိ။တလောက်အချင်းကောင်းတဲ့ပုဂ္ဂိုလ်တွေ၊တလောက်စိတ်ဓာတ်ကောင်းတဲ့ပုဂ္ဂိုလ်တွေနဲ့အတူနေခွင့်ရတာဘဝမှာအရာကောင်းပဲတဲ့အနုရုဒ္ဓလျှောက်တယ်နော်အနုရုဒ္ဓနဲ့အတူနေတာကရှင်သန္တိယရဲ့အရှင်ကိမိလာ
အဲ့ဒါလို့တော့ကပြောလိုက်တာဒီနှစ်ပါးနဲ့နေရတာတပည့်တော်တို့ဘဝပါတယ်လေအရာကောင်းလိုက်တာအရာတော်လိုက်တာအဲ့ဒါဒီနှစ်ပါးနဲ့နေတော့ဘယ်လိုနေလို့အရာတော်အရာကောင်းတယ်လေလို့ဆိုတော့ခုနကသောသာကအထက်ကပြောခဲ့တာငါးခုရှိတယ်တိသုံးပါးစလုံးတော်ထဲမှာဘောဓိကဥယျာဉ်ထဲမှာတိဘယ်လိုနေလဲကာယသမဂ္ဂိနဲ့နေတယ်စိတ်သမဂ္ဂိနဲ့နေတယ်ခိရတကြီးဘုရားဘာလို့လဲရေနဲ့ရောသလိုအကုန်လုံးဗာပြင်းနေရောနှောလို့နေနေကြတာဓာတုယပြိဿကြီးရောသွားတယ်နော်ဓာတုသောဝဘိက္ခဝေသတ္တသံသန္တန္တိသမင်တိသတ္တဝရေဓာတုမရောကြတယ်ဟောဂိဇကောတောင်ချေဗာမြတ်စွာဘုရားနေနေတဲ့တစ်ချိန်ဂိဇကောတောင်မော်ကနေပြီးတော့ဒီဝဒတ္တဆိုတဲ့ယဟန်တော်သို့လိုပဲမိမဲတွေကိုတော့ပန်းကားရစီးယုံပြီးတော့တက်ဆောင်ဘုရားကို assassination တနည်းပြောရင်တော့ terrorism ပေါ့ချောင်းမြောင်တပ်ဖြတ်တယ်အလုပ်ဒီပြည်သားတွေကြောက်တုံကြီးလိမ့်ချတယ်မဟုတ်လားပါဗျာဘုန်းကလေးဆိုကြောက်တုံကြီးကလိမ့်လာကြောက်တုံကြီးရိုက်ပြီးတော့တတော်လုံးမှာအိုးဘုတ်ပေါက်သလိုဟိမ့်ကွာဟာကြည့်ကြတဲ့သာကြီးပဲပါညာလေးဆိုသံဃာတော်တွေပြေးလာကြပြေးလာတော့တောင်မောကဒေဝတာမပြေးတာဘူးဝိုင်းမိအဲ့တော့ဒေဝတာကမလုပ်လဲသူတတော်လုံးပတ်ပြီးတော့ဖွဲ့ထားတဲ့ပုံခိုင်းထားတဲ့သူကိုတော်တွေသူနဲ့ဓာတ်တူတဲ့ကိုတော်တွေအပ900တောင်ရှိတယ်ဗျာသူနောက်ကနေကိုတော်ခတ်ဆိုးဆိုးတွေသူစည်းရောက်လာတာဘယ်လောက်လဲအဲ့ဒါကိုရော်ရီ900နဲ့သူကရှေ့ကတန်းစီပြီးတော့မျက်လာချအိန္ဒြေရရလေးတွေထွက်လာပြီးတော့ကိစ္စကတောင်ကြီးကိုလှဲ့ပြီးတော့လမ်းလျှောက်ပြီးတော့ဝိုင်းရှင်အနန္ဒကမေးတယ်ရှင်မင်းကဘာလုပ်တာလဲမြတ်စွာဘုရားတဲ့လုံယုံကြီးအဲသူကပြောလိုက်သေးတာလောက်ကြတာဟုတ်သူအာအဲ့လိုဆိုလို့ရှိရင်တော့ရှင်အနန္ဒကလည်းမပြည့်ဘူးဒီကိုရော်ရီတော့အင်အားကောင်းရင်တော့သူလည်းအင်အားပြမယ်ဆိုရှင်အနန္ဒကလည်းပဲသူလိုတိပိရကတရကိုရော900ခေါ်လာပြီးတော့တောင်ကြီးပတ်ထားတယ်။ဆိုတော့ဟိုကိုရော900လက်သိမလောက်တာဘူးမလား။အဲအချင်းက balance ဖြစ်သွား။ဟာ balance ဖြစ်နေတယ်မဖြစ်သေးဘူးနော်။ over strength ဖြစ်မှာ။ဆိုတော့ရှင်မကသဘကထွက်လာ။ဒူတင်ဆောင်ကိုရော900ကတထပ်ပတ်ထား။ရှင်သာရိပုတ်ကထွက်လာ။ပညာခြွန်တဲ့ကိုရောက900တထပ်ပတ်ထား။ဟာရှင်မောကလကထွက်လာ။တကူထူးခြင်းတဲ့ကိုရောက900တထပ်ပတ်ထား။အာဘုရားတော်ပြိတ္တကြီးအရှင်နှုတ်တော်လာလေဦးမယ်ဒေဝဆက်ကူထူးခြင်းနဲ့ကိုရောက900ပတ်ထားထက်လိုက်အောင်ပြိတ္တကြီးဓမ္မဂတိကဘုန်းကြီး900လဲပါသေးတယ်အရှင်ပုံနာခေါင်းဆောင်ရင်ပါပါဘောရဘုန်းကြီးတို့ရှင်ပုံနာကဓမ္မဂတိကအေးတဲ့ခေတ္တဘုရားတော်မှာထက်လိုက်ထက်လိုက်ထက်လိုက်သွားနေကြတယ်ဒေဝတတ်တို့အုပ်စုပြေးလို့ရသေးလားမရပါဘူးအဲလိုပြေးတာအဲ့ဒါမြတ်စွာဘုရားကလှမ်းကြည့်တော့ဟာအံ့ဩစရာကောင်းလိုက်တာတအုပ်စုနဲ့တအုပ်စုပြိတ္တကြီးမရောဘူးနော်ပညာအုပ်စုတကောအုပ်စုတိပိတကသရအုပ်စုဒေဝဆကုအုပ်စုဒေဝတာကဲ့သို့သောလူမဘုန်းကြီးမိုက်အုပ်စုလည်းအုပ်စုလည်းသွားနေကြတာအဲ့ဒီမှာမြတ်စွာဘုရားပြောတာဓာတုသောဝဘိက္ခဝေသတ္တသံသန္တတိသမင်တိယဟန်တို့သတ္တဝါတွေကဓာတုမရောလို့ရတယ်အဲ့ဒီမှာဟောဟိနာတိမုတ်တိကဟိနာတိမုတ်တိကေသတ္တိသတ္တန္တန္တိသမင်တိစိတ်ထညံ့တဲ့ပုဂ္ဂိုလ်တွေကညံ့တဲ့လူချင်းရောသွားကြတယ်ကလျာဏတိမုတ်တိကကလျာဏတိမုတ်တိကေသတ္တိသတ္တန္တန္တိသမင်တိစိတ်ထကောင်းတဲ့ပုဂ္ဂိုလ်ကဘာလဲစေတ္တာကောင်းသူအချင်းချင်းရောနှောသွားတယ်အေးဓမ္မတူရင်မရောဘူးတဲ့။ဘာနဲ့တူသလဲစီအိုးတဲ့ရေထက်ရေအိုးတဲ့စီတဲ့ရေမရောသလိုပဲဓမ္မတူရင်မရောကြဘူးဓာတုသတ္တန္တနာဒေသနာကိုအဲ့ဒီတောင်းကြီးမှာပြောတာအဲ့ဒါရစေတ္တနုရုဒ္ဓနန္ဒိယဂိပိလသင်တို့သုံးပါဥယျာဉ်ထဲမှာတဲ့ကာယသမေကြီးနေစိတ်သမေကြီးတောင်းတယောက်တယောက်ဝမ်းမြဝမ်းသာလေးဝါဒမကွဲပဲညှိခေါ်ခြင်းမရှိပဲ
nga no ne ye ne yon de lo chao dayaw dayaw chit ta mye long ne ji pi lo ni nai ja ye la pray dai era ri akon chong le lo chi no united do unity do union do ye da che kan si mye ni be yin nyu chin ye a che kan discipline any ma shin nu rauta ka tha le yaw da တပည့်တော်ဒီနမနဲ့နေရတာဒီဘဝအရတော်လိုက်တာဗျာဒီနမနဲ့နေရတာရတော်လိုက်တာသုရဒ္ဓရှောက်တော်ရှင်တန်တိယလည်းဒီတဲရှောက်တယ်ရှင်ကိမိလာလည်းဒီတဲရှောက်တယ်ရှင်ကိမိလာကလည်းအိုးအနုရုဒ္ဓနဲ့ရှင်ကိမိလာနဲ့နေရတာရတော်လိုက်တာရှင်တန်တိယပြောတာရှင်ကိမိလာကလည်းနန္တိယသုရဒ္ဓလို့ဘုန်းကြီးတွေနဲ့အတူတူနေရတာဘဝမှာအရတော်လိုက်တာအဲ့ဒီလို၃ပါးတပတ်လေအောင်ပြောတာကိုထောက်ချင်းပြ၃ပါးစလုံးဟာဘာဖြစ်လဲ1ကာယသမဂ္ဂီတွေရှိကြတယ်2ကပါတယ်လေစိတ်သမဂ္ဂီတွေရှိကြတယ်3ဘာဖြစ်လဲတယောက်တယောက်ဘယ်သူပါပဲလို့လို့ဝမ်းမြောက်ကြတယ်4ကပါတယ်လေဝါဒအယူဝါဒလည်းမကွဲကြဘူးခံယူချက်တွေလည်းမကွဲဘူး5ကပါတယ်လေနွားနွန်နဲ့ရင်နဲ့ရောသလိုအကုန်လုံးလူချင်းရောစိတ်ချင်းရောဘာဖြစ်လဲရောနေကြ6ပါတယ်လေတယောက်တယောက်ချက်သောမျက်လုံးနဲ့ကြည့်ကြတယ်ရန်ရှာလိုတဲ့မျက်လုံးတွေတော့မကြည့်ကြဘူးအဲ့ဒါကြောင့်သုံးပါးသလုံးတူနေရတာကတယောက်တယောက်အိုးဒီလိုနေရလို့အရတော်လိုက်တာဗျာဒီလိုလျှောက်တော့မြတ်စွာဘုရားရဲ့ရှင်မွန်စကားကသောဗဒဝတ္တကိုသိင်္ဂသာလဝနံကိုသိင်္ဂသာလဝနံကိုသိင်္ဂဥယင်ကြီးကသောဗနံဝတ္တကျက်တည်ရှိလို့တင့်တယ်ဗာဘိဇောတကအဲ့ဒီလိုနေနိုင်ကြတဲ့အတွက်ကြောင့်ကိုသိင်္ဂဥယင်ကြီးဗာဖြစ်တာကျက်တည်ရှိလို့တင့်တယ်ရာပန်းပေါင်း50နေတဲ့ပြည်တော်စုမြန်မာနိုင်ငံတော်လည်းပဲမြေအောက်ကလည်းပဲပရိသတ်ကြီးအိုးကျောက်သားမရများတွေနဲ့တိတ်လှမြေပေါ်မှာကြီးလိုက်ရင်လည်းပဲသစ်တော်တွေဘာတွေနဲ့ချောင်းတွေမြောင်းတွေပြည်တွေဖရဇီတွေနဲ့တိတ်လှတလောက်လှတဲ့ဒီမြေကြီးမှာပရိသတ်ကြီးကိုဥယျာဉ်ထဲမှာနေတဲ့မထေ3ပါးလို့တိပရိသတ်ကြီးကာယသမဂ္ဂီနဲ့နှစ်ပါတယ်လေစိတ်သမဂ္ဂီနဲ့သုံးတယောက်တယောက်ပါတယ်လေဝမ်းမြောင်းနေကြဆိုရင်၄ကဘာဖြစ်လဲအယူဝါဒမကွဲပြားပဲနဲ့တင်နေကြပြီဆိုရင်ငါကပါတယ်လေတယောက်တယောက်ချက်သောမျက်လုံးနဲ့ကြည့်နေကြပြီဆိုရင်ခொနည်းကအိုးညီညွတ်လို့ရောတော့ဆိုတာဘလောက်တောင်ရောတယ်လဲနွားနှုတ်အိုးလေးရေရောတယ်လို့ရောသွားတာအဲ့လိုဆိုလို့ရှိရင်တော့ပရိသတ်ကြီးမြန်မာနိုင်ငံတော်ပြည်တော်စုမြန်မာနိုင်ငံတော် Union of Myanmar เนาะသိလာပါလေလို့ဘုန်းကြီးတို့ဒီလိုမျှော်လင့်တယ်။မြတ်စွာဘုရားကခောသိင်္ဂဥယျာဉ်ကိုပါပြောတယ်။သောဗနံဝတ္တခောသိင်္ဂသာလဝနံခောသိင်္ဂဥယျာဉ်ကြီးလာလိုက်တာ။သောဗနံဝတ္တခောသိင်္ဂသာလဝနံခောသိင်္ဂဥယျာဉ်သိလှတယ်။အဲဒီလိုခောသိင်္ဂဥယျာဉ်ကိုလှပအောင်သင်တို့တန်းစားဆင်းနိုင်ကြပြီလေ။နောက်တန်သာစင်တဲ့ဤရှိရင်ပြောကြစမ်းပါဆိုတော့မှအရှင်သူရုဒ္ဓရဲ့ရှင်တန်တိယရဲ့ရှင်ကိမိလရဲ့ပရိသတ်ရဲ့ဘယ်နှပါလဲသုံးပါပါဘုရားသုံးပါပြောတဲ့စကားကိုရော်ရီကသာသုံးပါပြောတဲ့စကားကတစ်မျိုးတည်းပြောတယ်သုံးပါသုံးမျိုးမပြောဘူးเนาะအဲ့တော့ပြောတဲ့စကားတစ်မျိုးတည်းကဗာလဲဆိုတော့ဘဂံစိတ်တနိခိပိတဝဣမိသံယေဝအာသမန္တနံစိတ်တသဝသေနဝတ္တမိဘာနိဘဂဝါဘုံတော်ကြည်တော်မူသောအိုးမြတ်စွာဘုရားအဟံတပည့်တော်အနုရုဒ္ဓသည်အနုရုဒ္ဓရဲ့လျှောက်ထားချက်ဘဂံစိတ်တနိခိပိတဝတပည့်တော်ရဲ့စိတ်ကိုချထားပါれသူစိတ်ကိုလျှော့ထားတယ်ပေါ့ပြိတ္တိုင်။သူ့အလိုဆန္ဒတွေကိုမလောက်ထားဘူး။လျှော့တာနေတာကဘယ်နှပါတဲ့။အနုရုဒ္ဓကအကြည့်ဖျားနဲ့ပြိတ္တိုင်
nigo wangwe deva seku tucho era duga ayaya gongle jije de bya ne le twita le dosa era ja molo hey ho guru naba mino nga chai au ni nga lu ja ni sura anuruddha ga lougala anuruddha ga tu alo sanda de ko akon long sho pi lo adu ni do နပိုင်းအလိုကြနေပေးတယ်အလားပြန်တန်းစာရှင်တဲ့ဒီဥယျာဉ်ကြီးလှဆိုတော့အဲ့လိုနေလို့လှဗာကံစိတ်တန်နေခင်ပိတ်တော်အီမေသာယိဝသမန္တနာစိတ်တသဝသေနာဝဒါမိတပိတော်ရဲ့စိတ်တွေကိုလျှော့တန်းပြီးတော့အတူနေတဲ့မထေနပိုင်းရဲ့အလိုဆန္ဒအတိုင်းပဲတပိတော်နေလိုက်တယ်ဖုရား ဟာအဲ့ဒါဆိုတတိယလျှောက်စရနတိယလည်းဒီတိုင်းမလျှောက်မှာမဟုတ်လားတကံစိတ်တဏိကိပိတောအိမိသံယဝသမန္တနာစိတ္တသဝသိနာဝဒါမိတပိတော်လည်းပဲကိုယ်စိတ်ကိုယ်ဆန္ဒအကုန်လျှောက်ထားပြီးတော့ဒူနေတဲ့အနုရုဒ္ဒနဲ့ကိမိလအလိုလိုက်၍နေရဖျားကိမိလလျှောက်ရင်လည်းပဲဘာနေမကဘုံတော်ကြီးတော်မူသောဟောမြတ်စွာဘုရားအာမိတပိတော်လည်းပဲ တကံစိတ်တန်နေခင်မိတော်ကိုစိတ်ဆန္ဒတွေကကုန်လုံးလျှော့ထားပြီးတော့မှအိမေသာယဝသမတနာစိတ္တသဝတိနာဝဒါမိဤအတူနေတဲ့ဗထေနပါရဲ့စိတ်ကြိုက်လိုက်ပြီးတော့နေလိုက်တယ်ဘုရားလို့ဘဂဝန္တဘုန်းတော်ကြောင့်ပါတဲ့ငယ်ဘုရားရှိခိုးရမြတ်ကဝါဆုံးရွှေနေတော်ကြံအောင်လျှောက်ထားရှာကြလေကုန်သည်တည်း ဓမ္မစီဓမ္မစီကမိမိတို့ရဲ့စိတ်ဆန္ဒတွေကိုလျှော့လျှော့ထားပြီးတော့မှနှစ်ပါးစီနှစ်ပါးစီအလိုကြအောင်နေတယ်။သုံးပါးတပတ်လေတဲ့ကာမကြီးလိုက်ရင်သုံးပါးစလုံးကိုယ်စိတ်ဆန္ဒတွေကိုလျှော့ပြီးသားမဖြစ်ဘူးလား။နှစ်ပါးစီနှစ်ပါးစီလည်းပဲပြိဿရဲ့အလိုပြည့်ပြည့်မနေပေဘူးလား။အဲ့ဒါကြောင့်သုံးပါးစလုံးကစိတ်ဓာတ်တွေကိုတင်းမာ၍မထားကြပဲ။ သောပါဇလုံးသူတို့စိတ်ဓာတ်တွေကိုဘယ်လိုနဲ့လဲတင်းတင်းမာမာမထားကြပဲနဲ့သုံးပါဇလုံးကစိတ်ဆန္ဒတွေကိုလျှော့ထားပြီးတော့သုံးပါဇလုံးအလိုကျအောင်နေတဲ့ဤကိုနာနိုင်ခွန်တော်ပန္တေကာယဤကံစပ္ပနမင်းကြီးစိတ်တံဗာနေဘဂဝါဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားမယံတပိတော်တို့ညီနောင်သုံးပါ နာနာကာယပိကိုကာယကတော့တကိုယ်စီတကိုယ်စီဖြစ်ပါလေပရိသတ်ရဲ့သုံးပါးနေတဲ့ကံမှာသုံးကိုယ်မရှိဘူးလားရှိပါပါနာနာကာယခေါ်တယ်ကိုယ်ကာယကတကိုယ်စီတကိုယ်စီဖြစ်ပေမဲ့လို့ဧကံစမန္တမင်းကြီးစိတ်တဲစိတ်တတ်တွေကတော့တစ်စိတ်သေးပါဘုရား နာနာကာယဖြစ်ပေမဲ့လို့ဧကစိတ်ကနေနေတယ်ပါဠိလိုပြောတာဗမာလိုပြောရင်သုံးကိုဖြစ်ပေမဲ့ဘယ်နှစိတ်လဲဟာဂေါသိကဥယင်ကပေးတယ်သင်္ကန်းစာနော်တော့ကတော့ပြောတယ်ဟာနှစ်ကိုတစ်စိတ်တယ်သုံးကိုတစ်စိတ်သူတို့မပြောကြဘူးကိုဒီသုံးတန်ကပြောနေတယ်ဘယ်နှစ်ကိုမှတစ်စိတ်သုံးပါနေလို့သုံးကိုမှတစ်စိတ်တယ် ကဲဆယ်ပန်းနေလည်းပဲဆယ်ကိုတစ်စိတ်ဖြစ်မှာပေါ့ကိုသိင်္ဂသုတ်နှစ်သုတ်ရှိတယ်ဇူလကိုသိင်္ဂတာမာကိုသိင်္ဂသုတ်ကြတဲ့ပရိသတ်ကြီးခုနှစ်ပန်းနေတယ်အဲ sorry 6 ချက်ကိုတစေတိမရိသုံးပါဒီတော့ဟုတ်ကထွက်သွားပြီးတော့တခြားတော့ကိုရွှေပြောင်းသွားကြတဲ့အခါမှာနောက်တာဒီကိုသိင်္ဂကိုယ်ရင်မှာပဲသတင်းသုံးတော့မူကြတယ်မထေ6ပါးရှိတယ်အဲ့ဒါကဖြစ်ရတခုမလို့သူကသိကြသုတ်တခုအရှင်သာရိပုတ္တရာယအရှင်မောကလာယအရှင်မဟာကသပယအရှင်အနုရုဒ္ဓာယ အရှင်ဟေဝတအရှင်အာနန္ဒာယ 6 ပါး
ဒီဥယျာဉ်မှာပဲဟောမရေသုံးပါးတို့ကထွဲသွားတခြားတော့ပြောင်းဒီ6ပါးလာနေ6ပါးလာနေတော့လေမြတ်စွာဘုရားကကြွလာပြီဒီလိုပဲကောသိန်းကဥယျာဉ်ကြီးกว่าသိလှတာပဲကဲပြောကြစမ်းပြောကြစမ်းကောသိန်းကဥယျာဉ်ကိုဘယ်လိုအလှပြင်တန်းစားရှင်မလဲဆိုတော့ရှင်သာရိပုတ္တကစပြောတာကောသိန်းကဥယျာဉ်ကိုပညာနဲ့တန်းစားဆင်မလှမယ်သူကပညာချွန်တော့ပညာအကြောင်းပြောတယ်ကောသိန်းကဥယျာဉ်ကိုသာရိပုတ္တရဲ့ရှုထောင့်ကဘာနဲ့လှပြပညာနဲ့ပါပါဘုရားနောက်ရှင်မောဂလန်ကပြောတယ်ရှင်မောဂလပြောဆိုတော့ဩတပည့်တော်ကတော့ကောသိန်းကဥယျာဉ်ကြီးလှတော့အောင်တကိုးနဲ့တန်းစားဆင်းပဲသူကဣတိမန္တဣတတေနောက်တစ်ခါရှင်မကတ္တပပြောဆိုတော့ရှင်မကတ္တပကဒုတင်ဣတတေဒုတင်ဆိုတာတော်တော်လေးပြောရင်ချိုးချိုးချန်ချန်ရောင်ရောင်ရေးရေးကျင့်တာကိုဒုတင်ခေါ်သင်္ကန်းนี่အများကြီးရပြီပဲသူသုံးတယ်ပဲလက်ခံနေပေါ့နော်ဆောင်းမဲ့ဖိတ်တဲ့လူတွေအများကြီးရှိပြီပဲလိုက်မစားဘူးဆောကစားမယ်ပေါ့အဲ့တော့ရတဲ့လက်ခံတယ်ဆိုတဲ့အဓိပ္ပာယ်မဟုတ်ဘဲနဲ့ချိုးချန်စွာကျင့်တာကိုပါခေါ်ဒုတဲ့ကြောင်းနေမနေဘူးတဲ့တော်တဲ့သစ်ပင်အောင်နေရှင်မကသဘောတတိသားဖြစ်တဲ့ယဟန်အဲ့လိုကျင့်အဲ့တော့သူကဘာပြောလဲဟာဒီလောက်လာတဲ့ဥယျာဉ်ကိုဒုတဲ့ကျင့်တဲ့တန်စာစင်လာတာပေါ့ဗျာသူရှုတော့နေသူပြောသွားတာနော်သူပါစပက်တစ်နဲ့သူပြောတယ်ဘယ်လိုမျိုးရမလဲအရှင်သာရိပုတ္တရာကဗာနဲ့တန်သာရှင်မဲအရှင်မောဂလန်ကတော့အေးတကောနဲ့တန်သာရှင်မဲစုပန္နချရပါဝါဒအရှင်မကသဘာကဗာနဲ့တန်သာရှင်မဲဩစာရင်နေဝေးသုံးဆွေစီပွားရေးဗာနာရေးချိုးချိုးချမ်းချမ်းကျင့်ကြအရှင်မောဂလန်ကဩ sorry အရှင်မကသဘာကဒီလိုလာတယ်နာအနုရုဒ္ဓကဘာပြောအာမြတ်စွာဘုရားဒီပါစေခုနဲ့တန်သာဆင်မလှတောက်တကရှင်ယေဝရကသူကဇံဝင်စားလေးရှိတယ်ဇံနဲ့တန်သာဆင်ရှင်အာနန္ဒာကတော့ပိဋကသုံးပုံစောင်းတယ်သူကြတော့ဘယ်အပ်ပေးတဲ့ဣတရေကမှတ်တာဒီပိဋကဒရဖြစ်ပေမဲ့ပေးတဲ့ဣတရေကဘ ਹੁ သုတဣတတေပါလေအကြအမြင်များတဲ့ပုဂ္ဂိုလ်တွေနဲ့တန်သာဆင်မလှမယ်တဲ့ဘုဒ္ဓကခေါင်းပါတဲ့ပုဂ္ဂိုလ်တွေနဲ့တန်သာဆင်လို့မလှဘူး။ပိုင်းလာခဲ့တဲ့နှစ်တော်တော်ကြာကြာနှစ်တော်တော်ကြာဆိုတော့90တခုနှစ်လောက်ကပါဘုရားတိုင်းနိုင်ငံဘာကောင်းမြို့တနေရာမှာတဲခုနေနေတော့ဒကမကြီးတယောက်နဲ့တခြားလူတစုဒကမကြီးတယောက်ကကောင်းဆောင်လာပြီလာပြီးတော့ဘုန်းကြီးတို့ကတော့နှုတ်ဆက်အမေလာလဲလို့ဆိုတော့ကျန်တဲ့လူတွေဒါအဲ့ဒီတယောက်ကရန်ကုန်ဆက်မှုတဲကသူကလာတာဘာလာလောက်တာလဲဆိုဘာကောင်းမှာ University တခု APEC University ရှိတယ်ဗမာပြည်အကြီးပဲအဲ့ဒီတဲကသူမှာလောက်လာလျှောက်တာရလာလို့ဆိုတော့မရဘူးလေဟာဘယ်နဲ့ရောက်ကြလဲဗမာနိုင်ငံကဒီတဲ့ကသူကထွက်တဲ့ပုဂ္ဂိုလ်တွေကထိုင်းနိုင်ငံကတဲ့ကသူထွက်ပုဂ္ဂိုလ်တွေထက်ပညာအရာမှာခြွန်နှန်းကြီးပဲခင်ဗျားကြားတယ်ဆိုတော့ဘာဖြစ်တာလဲဆိုတော့သူကသူရည်ပြီးတော့ပြောတယ်။ဘာပြောလဲဆိုတော့သူကအင်တာဗျူးလုပ်တဲ့ပဲကျန်တော့ကွန်ပျူတာကြီးလာချထားတာ။ကွန်ပျူတာကလက်နေတဲ့ဟိုကီးဘုတ်ရှိတယ်။ရှင်းကလည်းကွန်ပျူတာရဲ့မော်နီတာကြီးကဘာနဲ့တူတယ်တယ်လီဗီရှင်းကြီးနဲ့မတူဘူးလား။အဲ့တော့သူကဟဲဒီလက်နေဆက်ကြီးကလည်းတယ်လီဗီရှင်းနဲ့တွဲနေရတာကိုလို့သူကသွားလှုပ်လိုက်တာအဲ့ဒါနဲ့ပြုတ်ထွက်သွားတာတကယ်ဖြစ်ရဘုန်းကြီးတို့ပြိတ္တာကြီးဘုန်းကြီးတွေးကြကုမ္မသာမြတ်ပြောတာရှင်တော့မပြောမိဘူးအဲ့တော့ရှင်အာနန္ဒာရဲ့ဘ ਹੁ သုတကပိဋကသုံးပုံနော်အဲ့တော့လူတွေလည်းပဲသူဆိုင်ရာဆိုင်ရာအချားအမြင်တွေ့ကြုံများမှအော်ဟာရီလင်းနေစကြီးကတယ်လီဗီရှင်းကြီးနဲ့ဘလို့တွဲနေရပါမလဲဆိုတဲ့ကူကဘလောက်မနောက်တန်းအောက်တန်းရောက်နေပြီလဲဆိုတာအဲ့လိုဖြစ်သွားတာအဲ့တော့ဒီဦးရင်ကြီးကိုအဲ့လိုလူတွေနဲ့တန်းသာဆင်းရင်လှအောင်မလားနော်ပြည်တော်စုပြပါနိုင်ငံတော်ကိုလှပအောင်ဘလို့တန်းသာဆင်းမလဲစဉ်းစားဖို့ပဲရှင်သာရိပုတ္တရာကဘာနဲ့တန်းသာဆင်းမလဲပညာ
ရှင်မောင်္ဂလံကဘာနဲ့လဲအဲရှင်မောင်္ဂလံဆိုတော့ဘယ်လိုပုဂ္ဂိုလ်ဆိုတာသိပြီးသားငကားနဲ့တွေ့ရင်တော့ချမ်းမယ်ဆိုတဲ့ထဲကရှင်မောင်္ဂလံထိစောကမဟုတ်လားတကောသုံးချပြီးတော့ဘုရားရှိခိုးကနေ defend လုပ်တဲ့နေရာမှာရှင်မောင်္ဂလံသိစွန်းနေအဲ့လိုစွန်းကြီးထမြက်တဲ့ပုဂ္ဂိုလ်တွေလို့တဲ့နောက်တတိယကဘာလို့လဲဘာနဲ့တန်သာရှင်လဲရှင်မကသဗ္ဗကတော့ဘာပြောလဲပိုင်းဆိုင်သုံးဆွဲတွေအရင်မသုံးကြတဲ့ချိုးချိုးချန်ချန်စီစီစစ်စစ်လောက်ကြဒူတင်ကဒီလိုပြောမှာပေါ့နော်ဒါမှလည်းလှမှာအရင်ကရောသုံးဆွဲပြစ်ပြီလို့ရှိနောက်ကျကျွေးတင်ကြုံဖြစ်ဖြစ်တတ်တယ်နာတို့ရောဒါကပါတယ်လေဒိဗာဆဲခုဒကမာလုံးကိုမြင်နိုင်စွမ်းရှိရမယ်ပရိသတ်ကြီးဟုတ်လားအေးနာရှင်ရေဝရကပါတယ်လေဇန်ဝင်စားရမယ် stability of the mindစံစရာစိတ်ရဲ့တည်ငြိမ်မှုပဲနော်စိတ်ကမငြိမ်ရင်လည်းပဲမလှပါဘူးတပည့်။ Now နံပါတ်6ကရှင်အာနန္ဒပြည့်ရှင်းသွားပြီ။အော်ဒီ television နဲ့ဒီလက်နေဆက်ဘယ်လိုတော့ရပါ့မလဲဆိုရင်သွားပြီမလှတော့ရုပ်ဆုံးပြီ။ဘောဓုဒ္ဓများရမယ်နော်။ကောသိင်္ဂဥယျကြီးကိုမထေ6ပါးတို့ကိုစွမ်းရစွမ်းရကိုရှုတောင်းကတန်စာရှင်သွားကြတာဒီကောသိင်္ဂဥယျာဉ်ပဲအဲ့တော့မြတ်စွာဘုရားကရမဏိယအာဟုသောကောသိင်္ဂသာလဝနာရမဏိယဘိကဝေကောသိင်္ဂသာလဝနာဒောတိနာရတ္တိယံတောကောသိင်္ဂဥယျာဉ်ကြီးလှလိုက်တာဒောတိနာရတ္တိညဆိုတာကလည်းပဲစီနင်းလည်းမကြမြူလည်းမဆိုင်တိတ်လည်းမဖောက်အသူရင်လည်းမဖမ်းမနဲ့စီးနေမြူတဲ့သူရင်မကိုသူရင်ငါမျိုးသူရင်မိကိုအငြိကြီးငါမျိုးကင်းပြီးတော့တန်ချင်းစင်ကြဲတဲ့ညချမ်းကာလသဗ္ဗပါဠိဘုံလာသာလံအင်းချင်းမင်းအပြူအင်းချင်းမင်းပြူအင်းချင်းမင်းအိုအလုံးတို့ကလည်းပင်လုံးကျော်ပွင့်အောင်လှနေတဲ့ဒီဥယျာဉ်ကြီးမှာခြေသား6ပါးတို့ကိုရှုတော့ကလည်းကိုဟာကိုကိုယ်စွမ်းရစွမ်းရနဲ့တန်သာဆင်ကြတာကောင်းပေါ့ကွာဒါပေမဲ့ငါဘုရားကတော့အထွတ်တင်နေတာဆိုပြီးတော့ဘုရားမိန့်တဲ့စကားပဲဘုန်းကြီးကကြော်ပြီးတော့ပြောလိုက်ဣဒ္ဓသာရိပုတ္တဘိက္ခုပိစ္ဆပါဒံပိဏ္ဍပါဒပဋိက္ခန္တောခြေသာသာရိပုတ္တရာမနဲ့စွမ်းကတည်းစွမ်းစားပြီးတဲ့အခါချိန်ညရာအရာချင်းကပြီးတော့ပါလင်္ကံအဘုစိတ်တဝဥဆုံးကာယပဏိဒါယသောသာပိတမလင်ခွေလို့ထိုင်ပြိဿယဘယ်လိုခွေထိုင်အေးညဇောဘုရားဗောဓိပင်ချေပလင်ပွေမှာဘုရားပြည့်ပြီးခொနည်းလုံးလုံးတမလင်ခွေတခွေတည်းပဲဆိုတာကြားဘူးတယ်နော်အဲ့တော့ခொနည်းလုံးတိုင်းနေတဲ့တမလင်ခွေတခါမှမပြင်းဘူးမပြောင်းဘူးဆိုတော့ခொနည်းမှာမှဘယ်နှခွေရတခွေပဲရခုဘုန်းကြီးတို့ပြိဿဘယ်နှခွေလောက်ရသွားအခွေလေးကိုရေးလို့မရဘုန်းကြီးတော်သုံးခွေလောက်ဖြစ်သွားခြေတော့တပတ်တပတ်သိပ်ဖြစ်လို့မဖြစ်ဘူးဆိုပြင်ရအဲ့ဒါဇွဲသတ္တိအကြောင်းကိုပြောမှာနော်နာတဝါအိမပလင်ကပိဋိသာမိယာဝမေနာနုပါဒာယအာသဝေဟိစေတံဝိမုစေတတိတိနာသိနာသနာကင်းဝတဲ့ကိလေသာတွေကိုအကျွမ်းမဲ့မပယ်နိုင်သေးတဲ့မြတ်ကလပတ်လုံးဒီတမလင်ခွေကိုငါမဖြစ်ဘူးဘာလို့ဆိုလို့ရလဲဇွဲလုံးလာကိုပြောတာကိုယ်တဏ္ဏရှိနေတဲ့ကိလေသာညီကြီးကိုမပယ်နိုင်သေးတဲ့မြတ်ကလပတ်လုံးဘာလဲတမလင်ခွေမဖြစ်ဘူးအယိုးကြီးကြီးဆုပ်ဆုပ်အလုံးလုံးမဲ့အဲဒီလိုအလုံးလုံးတဲ့ဇွဲလုံးလာဝရိယရှိတဲ့ပုဂ္ဂိုလ်တွေနဲ့တန်စာဆယ်မဒီဥယျာဉ်ကြီးပို့လာမယ်ဒါဘုရားပြောရတာလူပြင်းနေတဲ့တန်စာဆယ်ရင်ဘယ်တော့မှမလာဘူးကိုင်းဆရာဆိုင်တမလင်ခွေမပြတ်ဇွဲနေတာလှုပ်ကြပြီးတော့ဟုတ်လားပြင်းတဲ့ကောင်းနေတဲ့ဆိုရင်တော့သွားပြီးအောက်တန်းနောက်တန်းကနေပါအဲရာယနာတဝါဟာအိမပလင်ကပိဋိသာမိငါသည်ဟောဒီတမလင်ခွေကိုဘယ်တော့မှမဖြစ်ဘူးယံဝမေနံဥပါဒယအသဝိစိတ်တံဝိမုစိတ်တတိတိ
Nathana gin wada gili da deya alodiya di makong kandhi niya kala balo ba mapie fule. Demalengu mapie fusure sui long la ne anto de pokori ne danda sema di uye mapie male lame suroma. Uye alabien danda sene niha kona ni pietare na? Chega yanda ji chok paru ga duru ni ne duru danda sendara di go pio bibi. Now, so, yes, I'll be a guy. A low, low, de Poguri. So, I don't like going a lona, Ria, Shire, Poguri, and that's the same. Ma, D. Locaha, Babi Male, La Bama, Pibare, Kai, Alo, Luluja, Pielo, Yau. So, I love you, that's the same. Ni, Benani, Pile, Dini, Dinoga, Conani, Pibare. Biro, Ma, Oido, Breda, Gunega, Sakalo, Piancola. Nana ikono bandi kaya ikansa banda minye seitan. Bani megawa pono jira mudo umya sobya. Maya dvi doru di nana ikaya kukaya gandhi kuziri kuzi pijabi melo. Ikansa banda minye seitan seitu ikaro. Melo dale ta seite babya. Erago balo kodale. Nana kaya ika seita paloko. Era jang godinga dana wana hori godinga uyenji di dobana wada jedi shi tete babi zwalo. Bagawa bono chomba dinga piyaji koromya jidi godinga dala wana godinga uyenji go. Tome di wane di gongswa vatwe chimwano muge babe de di. Tome gane godinga uye madri dhona mujare. Pada madri dhona matipena ba, dhomba, dhutiya, dhri dhona garo, chaupa. Ani na tome gana gose niya ninyo jagunga kodinga uye madri dhune dhangaro duye chin tongo nalong uye chin dhune nyame soye dapo ninyo dapo gore chin janjogu adu de lunga madamiyaha dukho chanda bu velo tata nalro siya piya shingoro miya jidi osa guru na shishu ho piya ro muge babe dhati Liva, Tamegana, the Botu Kogo, Godinga, Nadoko, Oido, Chincho, Breda, Digede, Gopiare, Godinga, William Madrino, Tangaro, Chincho, Naton Shiba, but about the Madrega, Babiole, Kose, Sandari, Golongo, Dema Matane, Golo, the Shota. I do need Luba, I made a chai, a light, a low Sandago. ชีสเซยุยซองเยจานาวชาวบ้านตัวกูรอดูกันบ่ได้ง่าอุ้ยกูอุ้ยสวยอ่ะสวยอ่ะกันนี่บีรอกูสวยอีตาดีดีเนี่ยวันบีรอดีอุ้ยนี่กูบาลว่าเลยตันจ้าเสียเช่นอะไรบ่นางาบ้านเนี่ยลาบยังไม่เลยปีนี้เนาะเชื่อมากเลยงาเราบ้านเนี่ยลาบยังไม่เลยลงจงยี่กับกุยปอเนาะตัวนักการีเนี่ยได้เกิดเนี่ยมาตัวเย สวัสดีท่านดีนะครับยาบูดาชีเดตอนนี้เป็นนาดอดดีดีเลยโอ้ยเราเปรียดได้เกิดอะไรไอ้สโตรีเทพยศชีวามะน้าเอเชียมาเกิดอะไรบาร์เรลเลยดูดินสุระลูโลพยอยอาลูบาร์เรลเลยช่วยจุดดาดาตรงจ้าช่วยจุดดาดาซาจ้าโอ้ล่ะดูดิ่งาช่วยจันชุดดา เออชูจันชูตาระน้าบาร์เรลเลยนูรูดากะเดี๋ยวมาเสกุสระเสียเอาละจะต้องที่เบียนเอโมละกบาร์เราเด็กกบาร์โลกมีสิมีนเจเจเชียมีนเดียน้าอาเชนเยวดากะบาร์เรลเลยซันเวนซาร์ซันโซดากะตมาดีเอทุติเอร่าจะอาลูซิดดัตติบาบิอัมเลยตีเนียเมสเตเบลลี่ก็ต้องมาเอร่าโซโลจีมเรดายก็ต้องอุยบาบิบิเล Slavire, no? Chaupasiela, Boyimbira. Eh, Che Ananda Badire.
အဲโอเคကျေးဇူးတင်ပါတယ်ချေအနန္ဒကပါတယ်လေတိပိဒကတရန်လို့ပြောမယ်ဆိုဘယ်လိုပြောမလဲအဟုတ်သုတရှိတယ်ဒီတယ်လီဗီရှင်းကြီးနဲ့ဒီလင်းနေဆက်ဘယ်လိုလောက်ရပါမလဲဆိုတော့လူမျိုးတွေပြန်နေရင်ဘယ်တော့မှဖုံပြတုတ်တဲ့ခြင်းမဖြစ်နိုင်ဘောသုတမြားရမယ်မြင်တတ်မယ်ကြားရမယ်ကဘာမှာအသိစံပေါ်တယ်ဘာပေါ်တယ်သိပြီးသားဖြစ်တော့နောက်ကမနေရဘူးဘောသုတအဲ့ဒီ6မျိုးနဲ့တော့ဘဲဆုံတန်တာဆင်ပြီးတော့ကောဥယျာဉ်လှပလားလို့မေးလူပြင်းနေကြီးဖြစ်နေကြမလှသေးဘူးတဲ့ဘာသာနာကင်းဝတဲ့ရှင်ယုံမာရီမကုန်မချင်းငါတင်မလင်းကွေးမဖြစ်ဘူးဆိုတဲ့ဇွဲလုံးလာကောင်းတဲ့ဝရိယရှိတဲ့ဇွဲတန်တဲ့ယောက်ျားမိန်းမတွေနဲ့တန်သာဆင်မအလုံးလုံးတဲ့လူတွေနဲ့တန်သာဆင်မဒီဥယျာဉ်ဘာဖြစ်မှာလာမယ်အဲ့ဒါဟာပါတယ်လေသမက်ကနာတပေါ်ဒုက္ခဟုတ်လားကဲအားလုံးကိုယ်တင်ကဥယျာဉ်ကပေးတဲ့ကျင်ထုံးများကိုကျင်သုံးနိုင်ကြပြီးတော့ဒုက္ခ၄ပါးဩရတော်ပရိသတ်ကြီးလက်ကင်မိမိခံစားနိုင်ကြပါသေးဆိုတာအလုံးကိုတိုက်တွန်းသွတ်သွားပြီးတော့ဒီကောင်းချုပ်ပါပြီလူဒတန်းတာတွေအလုံးအမြဝေကြရအောင်ဘုန်းကြီးတိုင်ပေးတာလိုက်ပြီဆိုလိုက်ကြဣဒံမေပုံညာဘောရိညာနတ်သပစ္စယဟောတုအရှင်ဘုရားဘုရားတပည့်တော်တို့ဤဓမ္မဒါနဓမ္မပူဇာဓမ္မသဝနာဓမ္မဒေသနာအာယုဒါနဤကောင်းမှုသည်ဘောရိညာဤအထောက်အပံ့ဖြစ်ပါစေတည်းဤကောင်းမှုကုသောဖို့ကော31ပုံချင်းလီကုံသောနတ်လူပြမတတဝါပေါင်းတို့အားအညီအမြဝေငှပါကောင်း၏ထထောများစွာပတ္တဝါတို့သည်ဤကောင်းမှုအဖို့ကိုကြာတိကြ၍အမြရ၍ဝမ်းသာကြသည်ချမ်းသာကြသည်ဖြစ်ပါစေသောအမြဓမ္မသဘင်မှာရရှိတဲ့အလွန်ငွေစုစုပေါင်းဟာလွန်ငွေကျပ်သိန်း130လွန်ငွေကျပ်သိန်းပေါင်း130 18,200ဖြစ်ပါတယ်အားလုံးကျွန်တော်တို့ဝမ်းမြောက်ဝမ်းသာတာဓုအနုမောဒနာခေါ်ဆိုကြရန်ဖြစ်ပါတယ်ခင်ဗျာတရားနာပရိသတ်များမှဒီလိုအဋ္ဌံဖြင့်အဋ္ဌံပြုနိုင်ပါရန်အတွက်ဆရာတော်ဘုရားကြီးမှဆောင်ရွက်ပေးတော်မူပါရန်ရိုသေလေးနဲ့ဆောင်လျှောက်ထားပါရခင်ဗျာဒီလိုအဋ္ဌံဘုန်းကြီးဆိုပေးလိုက်မယ်တစ်ခေါက်ပါပဲအလုံးလိုက်ဆိုလိုက်ကြငါတို့ဖြည့်ရငါတို့ဖြည့်ရဤလောကဝေဤလောကဝေဘဝသမိုင်းဘဝသမိုင်းမယိုင်စီယံစေမံမချစေမံမချမာနမပါမာနမပါဒုစွမ်းရာဖြင့်ဒုစွမ်းရာဖြင့်ဒုသာသနာဒုသာသနာဒုပြီးရာကိုဒုပြီးရာကိုပါရစေမှုပါရစေမှုလုံးလပြုအပ်ဒါ
Kalana Siran Tetu Tongjin Yusu Sudan Yue Dhamma Dhamma Khanna Wu Yodain Biro Mujayam Chepare Vya Bhagya Tadana Siran Tetu Bhagya Tadana Siran Tetu Bhagya Tadana Siran Tetu Karu Roro Sarabhyayi, Yanle Chwachi Maa Pshepare, Dajang Roro Preita Myama, Sarabhyayi Chwachi Bhima, Thajavu, Nidayakhaan Bare.